အားလုံးပဲမင်္ဂလာပါကျွန်တော်တို့ဒီကွန်ပျူတာအခြေခံဒီကန်းစာနဲ့ပြန်လဲကြိုဆိုပါရစေ။ကျွန်တော်က Windows 8.1 Pro ကွန်ပျူတာကိုဘယ်လိုတင်အသုံးပြုရမလဲဆိုတာကိုတင်ကြပေးမှာဖြစ်ပါတယ်။အဲ့တော့ဒီခါကျရင်ကျွန်တော်တို့ကဘာကိုတင်ကြပေးမလဲဆိုရင် Text Manager Software ကိုအသုံးပြုနေကိုတင်ကြပေးမှာဖြစ်ပါတယ်။အဲ့တော့ Text Manager Software ကကျွန်တော် Windows OS တိုင်းပေါ့နော် Windows ကွန်ပျူတာတိုင်းမှာပါဝင်ပြီးသားဖြစ်ပါတယ်။ Web Step Menu ကိုနှိပ်မယ်။ Drop Down Arrow ကိုနှိပ်မယ်။ Horizontal Scroll ကိုနှိပ်ပြီးမှကျွန်တော်တို့က software license ကိုလှိမ့်လိုက်ရင်ကျွန်တော်တို့ Windows system ဆိုတဲ့ခေါင်းစဉ်ရှိပါမယ်။အနောက်ဆုံးကိုသွားလိုက်ပါနော် Windows system ဆိုတဲ့ခေါင်းစဉ်ရှိမယ်။အဲ့ခေါင်းစဉ်ရဲ့အောက်မှာကျွန်တော် Text Manager ဆိုတာရှိတယ်။နှိပ်လိုက်ပါ။အဲ့ဆိုရင်ကျွန်တော် Text Manager software ပြင်လာပါလိမ့်မယ်။ဒါဖွင့်နေတနည်းပါ။ကျွန်တော်တို့ RAM box ကနေဖွင့်ရှင်နေဆိုလဲရတယ်။ Windows နဲ့ R နဲ့နှိပ်လိုက် RAM box ဖွင့်မယ်။အဲ့မှာ TASK လို့ရေးမယ် text manager ပေါ့နော်မမြင်ရရင်ကျွန်တော်အလယ်ပို့ပေးမယ် TASK manager လို့ရေးပြီးတော့ okay နှိပ်လိုက်ရင်ကျွန်တော် text manager ဖွင့်တယ် okay ဒါ text manager software အဲ text manager software မှာဘယ်နှပိုင်းပါလဲဆိုတော့1 2 3 4 5 6 9ကျွန်တော်ခုနှစ်ခုပါတယ်ပေါ့နော် text manager software ကလည်း software ဖြစ်တဲ့အတွက် software ရဲ့ရေဘူးရလက္ခဏာတွေအတိုင်းပါပါလဲဆိုတော့ကျွန်တော်ပုံစံပြီးမှရှင်းပြမယ်အဲ့တော့ software တွေအားလုံးကသူကဘယ်လိုပွင့်လာလဲဆိုရင်ကျွန်တော်တို့ကဒီ software တွေအားလုံးကသူရဲ့ software တွေအားလုံးကဘယ်လိုပုံစံပွင့်လဲဆိုရင်ဘယ် software ဖွင့်ပေး major ဖွင့်လိုက်တဲ့ software ကဒီလိုမျိုး၄တောင်ကြီးနဲ့ပွင့်လာမှာဖြစ်ပါတယ်အဲ့၄တောင်တစ်ခုလုံးကျွန်တော်တို့က window လို့ခေါ်တာဖြစ်ပါတယ်အဲ့ window ထဲမှာဘာရှိလဲဆိုရင်ဒီအပေါ်ဆုံးထဲမှာဘာသာနဲ့တစ်ခုရှိပါတယ်အဲ့ကောင်ကျတော့ title bar လို့ခေါ်တယ် title bar မှာဆိုရင် software ပိတ်လို့ရတဲ့ချက်ချေခတ်ပေါ့နော်ချက်ချေခတ်ပင်နာမှာရှိတယ်ဆိုချက်ချေခတ်ညာဘက်တောင်းမှာရှိတယ်ချက်ချေခတ်ရှိတယ်ပြအလဲကောင်မှာကျတော့ software နာမည်ရှိမယ်။ပြီးဘဲဘက်တောက်ဆုံးမှာကျတော့ကျွန်တော် software ရဲ့ဓာတ်ပုံရှိလိမ့်မယ်။အဲ့ဒါကျတော့ software တိုင်းရေဝက်လက္ခဏာပေါ့နော်။အဲ့ဒါပြီးတော့ title bar ရဲ့အောက်မှာပါရှိတယ်ဆိုတော့ menu bar လေးရှိရယ်။ Okay နော်။ menu bar ရှိရယ်။ menu bar အထက်ထဲမှာ menu item တွေရှိမယ်။အဲ့ဒါပြီးတော့အောက်ခြေမှာကျတော့ကျွန်တော် status bar လေးရှိမယ်။အောက်ခြေမှာကျတော့ status bar လေးရှိမယ်။အဲ့လိုနေရာဆို software တွေအားလုံးကတည်ရှိရဖြစ်ပါတယ်။အဲ့ဒါကျွန်တော်ရဲ့ logo ကိုတစ်ချက်သွားလိုက်ရအောင်။အဲ့မှာကျွန်တော်တို့ကဒီ task manager software မှာအရင်ဆုံး process ပိုင်းကိုရှင်းပြမယ်။ process ကိုနှိပ်ထားဆိုကျွန်တော်တို့က name ရှိမယ်, status ရှိမယ် CPU ရှိမယ် memory ရှိမယ် disk ရှိမယ် network ရှိမယ်။အဲ့တော့ဒီ process အပိုင်းမှာကျွန်တော်ဘာတွေပေါ်ပြလဲဆိုရင်လက်ရှိအလုံးလုံးနေတဲ့ software တွေပေါ့နော်။အဲကျွန်တော်တို့မျက်စိနဲ့မြင်ပြီးမှမျက်စိနဲ့မြင်နေရတဲ့ software တွေမျက်စိနဲ့မမြင်ရဘဲနဲ့အနောက်ဘက်မှာအလုံးလုံးနေတဲ့ software တွေဘယ် software တွေဖွင့်နေတယ်လဲ။ဘယ် software တွေအလုံးလုံးနေတယ်လဲ။ software ဘယ်နှခုအလုံးလုံးနေတဲ့ဆိုတော့ကျွန်တော်တို့ကအဲထိန်းချုပ်လို့ရတယ်အဲ့ဒါဘာမှလဲဆိုတော့ process အောက်မှာ process အောက်မှာကျွန်တော်တို့မှာ app folder ဆိုရှိရဲ့ app folder ဆိုတာကကြာလက်ရှိကျွန်တော်ဖွင့်တုံးနေတဲ့ software လေးခုရှိရဲ့လို့ပြောတာသူကဘာ ਈ လဲဆိုတော့ notepad ရဲ့ second recording software ရဲ့ antivirus ရဲ့ software ရဲ့ task manager software ဆိုင်မှာလေးခုရှိရဲ့ဆိုတာသူကပေါ်ပြပေးနေဟုတ်တယ်မှန်တယ်ကျွန်တော်လေးခုလုံးကိုအသုံးပြနေတာဖြစ်တယ်ဘာလို့ဆိုတော့ဒီ antivirus software ကကျွန်တော်အမြဲတမ်းလို့အလုံးလုံးလေးရှိတယ်ဒီ channel တုံးခွက်ကျွန်တော်သုံးနေတာဖြစ်တဲ့အတွက်မှန်တယ်သူကပေါ်ပြပေးရဲ့အဲ့တော့ notepad ကိုတစ်ချက်ကြည့်ရခါ notepad မှာ notepad software က CPU ကိုဘယ်လောက်ယူသုံးလဲပေါ့ 0% ဆိုတာ 0% memory RAM ကို 0.9 MB ယူသုံးတယ် hard disk ကိုကျွန်တော် 0.1 MB ယူသုံးတယ်အဲ့ဒါကြီးမြင်ရတယ် secret recording software secret recording software မှာကျွန်တော် CPU 0.2 လောက်ယူသုံးတယ် RAM ကို 17 MB ယူသုံးတယ် disk ကိုကျွန်တော် 0.4 ယူသုံးတယ်အဲ့ဒါကျွန်တော်မြင်ရတာ text manager CPU 0.5 လောက်ယူသုံးတယ် memory RAM က 8.2 MB လောက်ယူသုံးတယ်ဒါကကျွန်တော်မျက်စိနဲ့မြင်နေရတဲ့ software တွေအဲ့တော့ကျွန်တော်အခုဒီအနောက်မှာပွင့်ထားတဲ့ software ပေါ့နော် notepad software ကိုကျွန်တော်ကဒီ task manager ပိတ်ချလို့ရပိတ်ချလို့ရှင်နေဆိုရင်အဲပိတ်ချခြင်းနဲ့ software ကို right click ထောက်လိုက်အဲ့မှာ endntsk untax ဆိုရှင်သူ့ကိုနှိပ်လိုက်ရင်ကျွန်တော်ကအဲပွင့်ထားတဲ့ software တွေကိုဟိုပိတ်လို့ရမှာဖြစ်ပါတယ်အဲ့ဒီ task manager ကိုကျွန်တော်ဘယ်လိုအခြေအနေမှာအသုံးပြုလို့ရလဲဆိုရင်ဒီ computer hand ွားတဲ့အခါကျရင်အသုံးလို့ရဥပမာ software တစ်ခုကိုတစ်ပယ်ကလေးနဲ့ဖွင့်လိုက်လို့ဟန်ရတယ်ဆိုရင်အဲ့ software ပိတ်လို့မရတော့အခါကျရင်ဘယ်ကနေပိတ်မလဲဆိုတော့ task manager ကနေပိတ်မယ်အဲ့ကျွန်တော်လက်တွေ့စမ်းကြည့်မယ်ပေါ့နော် software တစ်ခုကိုဟန်တော့အောင်ကျွန်တော်လုပ်ကြည့်မယ်လောဆယ်ကျွန်တော်ဒီမှာဟန်မှာဆက်ကဆက်ပါနော်လောဆယ်ဟန်မဲ့အခြေအနေတော့မရှိဘူးပေါ့နော်အဲ့ဒါကျတော့ကျွန်တော်မိတ်ဆွေတို့ဒီဆက်မှာဟန်တဲ့အခြေအနေရှိတယ်ဆိုရင်အဲ့ task manager ကိုဖွင့်ပြီးတော့အဲ့ software ကိုထောက်ပြီးတော့ right click ထောက် and task ကိုနှိပ်လိုက်အဲ့ဆိုအဲ့ software ကိုပိတ်ချလို့ရဥပမာကျွန်တော် task manager ကိုပိတ်ချပြမယ် task manager ကိုမြင်နေရအတူ right click ထောက် and task ကိုနှိပ်လိုက်အဲ့ဆို task manager ပိတ်သွားပြီဒါကတော့ကျွန်တော်ကွန်ပျူတာမှာ task manager ကိုအသုံးပြုနေပါတော့
အဲ့တော့ဒီခါကျရင်ကျွန်တော်တို့ကဒီ task manager မှာကျွန်တော်တို့ကဒီမျက်စိ software ပြင်လိုက်လို့မျက်စိနဲ့မြင်နေရတဲ့အပိုင်းရှိတယ်လို့မျက်စိနဲ့မမြင်ရတဲ့ software တွေလည်းရှိတယ်။အဲ့ဒါဗာလဲဆိုတော့ဒီမှာ background process ဆိုတဲ့အောက်မှာအခု20လောက်ပွင့်တယ်။ background process ဆိုတဲ့အနောက်မှာ software အခု20အလုံးလုံးနေတာဖြစ်ပါတယ်။အဲ့ဒါဆိုကျွန်တော်တို့မျက်စိနဲ့မမြင်ရဘူး။ဘာလို့လဲဆိုတော့နောက်ကွယ်ရနေအလုံးလုံး။အဲ့တော့အနောက်ကွယ်ရလုံးလုံးတဲ့အထက်အဲ့တော့ message တို့ကပုံကလည်းကြုံမှုမှာပေါ့ပုံမှာ run 4k ပါတယ်ဒါပေမဲ့ 4k တော့တုံးလို့ရလားမရဘူးလို့လဲဆိုတော့နောက်ွယ်ကနေသူရဲ့ဒီ system software တွေကအလုံးလုံးနေတာဖြစ်တဲ့အတွက်သူတို့ memory ပေးရတယ်ဒီနေ့လကောက်ပဲ computer မှာလည်း run 4k ပါရယ် 4k လုံးတုံးလို့မရဘူးလို့ဆိုတော့နောက်ွယ်ကနေအလုံးလုံးနေတဲ့ software တွေရှိတယ်အဲ့နောက်ွယ်ကအလုံးလုံးနေတဲ့ software တွေအတွက်ကျွန်တော်က run ကိုပေးရတယ်အဲ့အတွက်ကျွန်တော်ကဒီ memory အပြည့်တုံးမရဘူးเนาะအဲ့တော့ background process မှာ background process နဲ့20လောက်ရှိရဲ့အမှပေါ်တော့ software မြင်နေရတယ်ဘယ် software တွေလဲပေါ့ Windows နဲ့ပတ်သက်တာပေါ့ Windows OS နဲ့ပတ်သက်တာ28ခုအလုံးလုံးနေရပေါ့နော်အဲဒီကျွန်တော်တို့ရဲ့အပြင်ကနေတီးတန့်ထည့်ထားတဲ့ software တွေကအလုံးလုံးနေတာတက်တက်ပေါ့အဲ့လိုစုစုပေါင်းလိုက်အခု20လောက်အလုံးနေလုံးလုံးနေပေါ့နော်အဲ့အလုံးလုံးနေရဲ့အထဲမှာပါကျွန်တော်တို့ကဒီ software တွေကိုမလိုအပ်တဲ့ဟာတွေပိတ်ချလိုက်ရအဲ့လိုပိတ်ချတဲ့အခါမှာစက်ကိုမြန်စေတယ်ပေါ့နော်ဘာလို့မြန်စေလဲဆိုတော့ memory လွတ်သွားပြီတဲ့ကျွန်တော်တို့လွတ်လပ်အသုံးပြုလိုက်ရအမှ Adobe our part update service ပေါ့နော်ဒီကရေကျွန်တော်တို့ကမလိုအပ်ဘူးပေါ့နော်အဲ့ဒါပိတ်ချလို့ရတယ်ဗျ။ဒါဆိုတော့ CPU က0တုံးနေ RAM က 0.6 MB တုံးနေတယ်။ဒါ MB လေးကတခုတည်းဖြစ်တာကိစ္စမျိုးပဲ။အဲ့ဒါ MB တိတိစုပိုင်း GB ဖြစ်သွားအဲ့ဆိုရင်တော့ကိစ္စရှိလာပေါ့နော်။အဲ့မိတ်ဆွေတို့ဆက်မှာမတုံးတဲ့ဥစ္စာတွေမလိုအပ်တဲ့ဟာတွေဆိုပိတ်ထားလို့ရတယ်။အဲ့တော့ကျွန်တော် Adobe update ကိုကျွန်တော်ပိတ်ထားလိုက်မယ်။ Antax ပေါ့နော်။ဒီ AMD ကတော့ကျွန်တော်တို့ကဒီမပိတ်တင်ဘူးနော်။ဒါကြောင့်ပိတ်စစ်စစ်ကလင်းနာစစ်စစ်ကလင်းနာလည်းပိတ်ရှင်ပိုင်းပိတ်ရှင်နေကျွန်တော်တို့ပိတ်ထားလိုက်မယ် Antax ပေါ့နော်အဲ့မျိုးပိတ်လို့ရတယ် key magic ကတော့မပိတ်ရအောင် key magic ပိတ်လိုက်ရကျွန်တော်တို့ကမြန်မာစာပေါ့နော်ဘီတော်စုဖောက်အလုံးလုံးတော့ပိတ်မှာစာပြရရှိရအဲ့လိုနေရပြအတုံးပြုလို့ရတယ်ဟုတ်ပြီနောက်ခု performance မှာကျတော့ကျွန်တော်တို့ရဲ့ computer မှာပါဝင်တဲ့ဒီအစိတ်ပိုင်းတွေရဲ့အတိတ်စိတ်ချက်လက်ကိုကြည့်လို့ရတယ် performance လုံးဆောင်နိုင်စမ်းနဲ့ကြည့်တာပထမဆုံး CPU ထောက်လိုက် CPU ထောက်လိုက်တယ်မှာ CPU လို့မြင်ရမယ်ညာဘက်ချက်မှာ Intel Core i3 CPU ပေါ့နော်အဲ380 2.5 GHz ပေါ့အဲ့ဒါအမြန်ဆုံးမြင်ရအောက်ကိုတစ်ချက်ကြည့်ရအဲဒီအလယ်မှာတော့ CPU အလုံးလုံးတဲ့အဲဇာယကွက်ကိုပြပေးထားတယ်အောက်ကိုကြည့်ရခါမှာ maximum speed အများဆုံးအမြန်ဆုံးက 2.5 GHz ရှိတယ် socket ဆိုတာဒီ socket ဆိုတာကကျတော့ CPU ထည့်နိုင်တဲ့ပမာဏတစ်လုံးစဲ socket မှာ1 bit တက်တစ်လုံးမှထည့်လို့ရ6ဆိုတဲ့ဥစားကျတော့2အဲ့တော့ CPU ထဲထဲမှာ CPU တိတ်တိတ်နှလုံးပါတယ်လို့ပြောတာ6နှစ်ခုပါတယ်ပေါ့နော် logical processor 4ပေါ့ logic ဆိုတာတကယ်မရှိဘူးနော် logic ဆိုတာတကယ်မရှိတဲ့ဟာကျော4ခုရှိတယ် virtualization မှာ enable ဖြစ်နေတယ်ပြီးတော့ case memory ရှိတယ်အဲ့ဒါကြည့်လို့ရတယ်အဲဒီဘက်မှာလည်းကျွန်တော်တို့ CPU ရဲ့အတိတ်စိတ်ချက်လက်ကိုကြည့်လို့ရတယ်ဒါကြောင့် CPU နဲ့ပတ်သက်တာအဲ memory ကိုထောက်လိုက် RAM ပေါ့နော် RAM နဲ့ပတ်သက်တာ memory ပေါ့မှာ 4GB ပေါ့ 4GB ပါ DDR3 ပေါ့အဲတကယ်တော့ 3.9GB ပဲတုံးလို့ရပေါ့ memory RAM လည်းကျွန်တော်တို့ကဒီမှာအမြန်တော့က 1.2MHz ရှိရပေါ့နော်။ဒါက2ချောင်းဆိုက်လို့ရပြတဲ့အတွက် slot use မှာ2ရက်2ပေါ့2ချောင်းလုံးထည့်ထားတယ်ပေါ့နော်။အဲတင်ပေါ့ hardware ပါညာပေါ့နော်။အမ case က 1.4K လောက်ယူတယ်ပေါ့။ case က 1.4K လောက်ယူတယ်ဆိုတော့မှသူကကုန်နေပြီ။တကယ်တော့အတက်ပြလို့ရတာ available မှာကြည့်ရမှာဖြစ်ပါတယ်။အဲ available မှာကျွန်တော် 2.7K ဖြစ်တဲ့အတွက်တကယ်တော့အတုံးပြလို့ရတာက 4K မှာ 2.7K ပဲတုံးလို့ရအဲ့တော့ကျွန်တော် software တွေဖွင့်လိုက်တာပဲဖြစ်ဖြစ်အဲ video ကြည့်တာပဲဖြစ်အဲ 2.7 ပုံမှာအလုံးလုံးမှာဖြစ်ပါတယ်ကျန်တဲ့ memory ပဲရောက်သွားတယ်ကျန်တဲ့ memory ကျတော့ခုနကပြောတယ်ကျွန်တော်ဒီ background process တွေကယူတုံးနေတာဖြစ်ပါတယ်နောက်ခုကကျော် disk မှာကျော် hard disk တုံးဟော SSD ပေါ့ဗျာ disk လောက်ထောက်လိုက် disk ပေါ့ CED ဆိုတော့အပိုင်းတမန်ခွဲထားတာတွေ့ရတယ် 0 ဖြစ်တဲ့အတွက် hard disk တစ်လုံးပဲပါဆိုတာသိရတယ်SDA 98လို့ရေးထားပြောတာတေချာပေါ့အဲ့ဒါ hard disk ဖြစ်တယ်ဆိုတာကြည့်လို့ရတယ်အဲ့အောက်မှာသူ hard disk ရဲ့အလုံးလုံးတဲ့ဒီမြင်းချောင်းနေမြင်ရတယ်အဲ့မှာ capacity ဆိုတာရှိရယ် capacity မှာ699GB ဆိုတော့ hard disk ရဲ့စုစုပေါင်းပမာဏ GB 900GB ပါတာပေါ့နော် 900GB ပါတယ်အဲအဲ့မှာကျွန်တော် partition က3ဘက်ပိုင်းထားတယ် C ရဲ့ E ရဲ့ D ရဲ့ပေါ့အဲ့မှာကျွန်တော် write speed တွေ read speed တွေရှိတယ်အဲ့ဒီပုံမူတည်းမှာဆက်ကမြန်တယ်မမြန်ဘူးလဲတက်ဆိုင်နေပေါ့နော်နောက်ခု wifi ကျွန်တော်လောလောဆယ် wifi မှာချိန်ထားဖြစ်တဲ့အတွက် wifi မှာပြလို့မရအောင်ဒီ ethernet ကျွန်တော်ကျိုးနဲ့လည်းမချိတ်ထားဘူးဖြစ်တဲ့ဆို ethernet ပြလို့မရအောင်နောက်ခုကဒီမှာ GPU ဆိုရင်မှမပါအောင် GPU မပါအောင်ဖြစ်တဲ့ဆိုကျွန်တော်ကွန်ပျူတာမှာ graphic card မပါအောင်ဖြစ်ပါတယ်ခဲ့လို့မိတ်ဆွေရဲ့ကွန်ပျူတာမှာ GPU ပါတယ်ဆိုရင်သူကဘယ်လိုဖြစ်နေမလဲဆိုရင်ဒီ ethernet ရဲ့အောက်မှာ GPU 0 GPU 1 ဆိုရင်မှနှစ်ခုဖြစ်နေလိမ့်မယ်အဲ့လိုမျိုးနှစ်ခုဖြစ်တဲ့ဆိုရင်အဲ့ဒါ graphic card ပါလို့ပဲအကယ်မြတ် GPU 0 လို့ပဲပြထားရဆိုတော့ graphic ကပါတော့ပါတယ်ဒါပေမဲ့ဘယ်လို graphic software တွေအတုံးပြလို့ရတဲ့အထည်တော့လုံးလုံးမရပါဆိုတော့သူကပုံမှန် graphic လေးပဲဖြစ်ပါတယ်အ
အဲ့အလားကြပြင်းနေရ Acer computer တွေမှာကျွန်တော်တက်ပါတယ် Acer graphic တို့နော် Acer graphic တို့ဘာလို့ညာတို့အမျိုးပါတယ်ဆိုရင်သူက GPU 0ဆိုရင်မှပြပေးထားတယ်အဲ့ GPU 0ကကျွန်တော်တကယ်တမ်းအတုံးပြလို့မရအောင်သူကကျွန်တော်ဒီကျွန်တော်မြင်နေရတဲ့ software icon တွေလှဖို့အတွက်တော့ပဲအလုပ်လုပ်ရတယ်ဒါပေမဲ့ Mixer computer မှာ graphic card ပါတယ်ဆိုတေချာပါ့ GPU 0ရယ် GPU 1ရယ်ဆိုရင်မှပုံနေလိမ့်မယ်အဲ့မှာ Nvidia တို့ဘာလို့ပါရေးထားလိမ့်မယ်ဆို graphic card ပါတယ်ပေါ့နော်နောက်ခု app history app history မှာကျွန်တော်တို့အတုံးပြခဲ့တဲ့ software တွေအမှတ်တမ်းကိုကြည့်လို့ရတယ် app history မှာပေါ့နော်နောက်က startup startup ကကျွန်တော်တို့ဒီ computer ပြင်တာနဲ့ဘယ် software တွေအလုပ်လုပ်မလဲပေါ့နော်အဲ့ဒါတွေကိုကျွန်တော်ဖော်ပြထားဖြစ်ပါတယ်အဲ့ဒါကို computer ပြင်တာနဲ့အလုပ်မလုပ်ဆိုင်ခြင်းတဲ့ software တွေဆိုရင်ကျွန်တော်တို့ဘာလို့ပေးရမလဲဆိုတော့ disable လုပ်ပေးထားရမယ်အဲ့တော့ status ရဲ့အောက်မှာ enable ဖြစ်နေအဲ့ကောင်ဒီကို right click ထောက် disable ပေးထားလို့ရတယ်ပေါ့နော်နောက်ခု user user မှာကျွန်တော် computer မှာလက်ရှိပြင်ထားတဲ့ account တွေမြင်ရတယ်ကျွန်တော်ကတော့ account တစ်ခုပဲပြင်ထားပြတာဒီမှာ user ရဲ့အောက်မှာ1ပဲရှိရအဲ့ user က cpu 20% လောက်ယူသုံးတယ် ram ကကျတော့တော်တော်ကဘာလောက်ယူသုံးတယ်ပေါ့နော်အဲ့ဒါကြီးကြည့်လို့ရနောက်ခုဒီတဲ့ဒီ data အတိတ်စိတ်ချက်လက်ပေါ့နော်ဒါကတော့နည်းနည်း a plus ပိုင်းဆန်သွားပြီ computer အခြေခံဓမ္မတွေဒီဒီအရောတော့ click မ click တယ်ပေါ့နော်ဒီဒီဒီမှာကျတော့ကျွန်တော်က software အားလုံးရဲ့အချက်လက်တွေကိုကြည့်လို့ရတယ်ပေါ့နော်ဥပမာဆိုရင်ဒီ software တွေကလုံးလုံးနေ running ပေါ့နော် CC EAC တွေ running ဖြစ်နေပေါ့အဲ့ဒါကြီးကြည့် service ကကျတော့ဝန်ဆောင်မှုတွေပေါ့နော်ဒီဝန်ဆောင်မှုတွေကလည်းတချို့ဝန်ဆောင်မှုတွေကမလိုအပ်ဘူးတချို့ဝန်ဆောင်မှုတွေကလိုအပ်တယ်အဲ့တော့မလိုအပ်ဘဲနဲ့ဖွင့်ထားရဲဆိုရင် computer လေးရပဲဖတ်တင်တယ်အဲ့တော့ဒါတွေကလည်းမ click တင်ဒါတွေကကျတော့လည်းကျွန်တော်တို့အေးပလပ်ပေါ့နော်ကွန်ပျူတာပြည့်ပြည့်ထိထိချင်းတင်ကန်းစာကိုမိတ်ဆွေကကျွမ်းကျင်ပြီးမှဒါသားရလွတ်လာတယ်နဲ့အဲ့တော့ကွန်ပျူတာအခြေခံသမားတယောက်အနေနဲ့ဘာတွေလုပ်တင်လဲဆိုတော့ဒီ process ကိုကင်တင်တယ် process မှာလည်းကျွန်တော်ခုနပြောတဲ့ဒီ app အောက်မှာပဲအောက်မှာရှိတဲ့ဟာတွေပဲအပိတ်ပြင်လုပ်တင်တယ်နောက်ခု performance တွေကင်တင်တယ်ဒါတော့ကွန်ပျူတာအခြေခံသမားတယောက်လုပ်တင်တဲ့အလုပ်တွေပေါ့နော်ဘာလို့ဆိုတော့ဒီ test manager တော်တော်လေးတုံးအောင်မှာပြကျွန်တော် software တခုဖွင့်လိုက်လို့ hand ရတယ်ပိတ်လို့လည်းမရဘူးဆက်လည်းမဖွင့်ဘူးဆိုရင်တေချာပေါ့ကျွန်တော်တို့ test manager ဖွင့်ဒီ app app ဆိုတဲ့အောက်မှာကျွန်တော်တို့ကရှာပြီးမှ right click အဲ့လိုလုပ်ပြရပါဘူးဥပမာ disk PC ကိုဖွင့်လိုက် disk PC ရောက်ဖွင့်လိုက် disk PC ဖွင့်လိုက်ဆိုရင်ကျွန်တော်ကဒီမှာဘာလဲ file manager အောက်မှာ windows explorer လို့ပဲပေါ်တယ်အဲ့တော့ disk PC ကိုပိတ်ရှင် windows explorer ကို right click ထောက်ပြီးမှ enter ဆိုနေလိုက်အဲ့ဆိုရင်ကျွန်တော်တို့ကပိတ်သွားပြီပေါ့နော်အဲ့တချက်လေးပါကျွန်တော် Windows Explorer ပိတ်လိုက်။ဟောပါ performance ဆိုမှဆိုရင်ကျွန်တော်တို့ကဒီဒါကြီးကြည့်လို့ရတယ်ပေါ့နော်။ performance မှာဒါကြီးကြည့်လို့ရတယ်။အဲ့တော့ task manager လေးတော့အရင်ပြောစရာတော့မရှိဘူးပေါ့နော်။အဲ့တော့ဒီ meeting ကစာတိလောက်ပါပဲကျေးဇူးတင်ပါတယ်။